မင်္ဂလာပါအန်ကေအေးမင်္ဂလာပါကွာဟုတ်ကဲ့တမီလေမင်းရပါကြီးလေကွာဟောအဲ့ဒါတမီပကိုးလိုက်စင်လေဟုတ်ပါတမီကပကိုးကလာတာပါအန်ကေတမီကတော့အန်ကေကိုပြောတော့အမ်တမီးရဝတ်တော့ဆိုဟုတ်တယ်တမီးရလိုင်စင်မဲ့ဟုတ်ပါဘူးတမီးဘုဒ္ဓမုတ်တာဟိုပြိုင်မဲ့လို့နံပါတ်တမီးရဘွတ်တင်ဘွတ်တင်နံပါတ်54ရပ်ပလက်လေဟုတ်ပါဘူးကွာဟုတ်ပါဘူးကွာလေအဲတမီးရနာမည်လေးကိုတစ်ချက်တော့အန်ကေကိုပြောပါအောင်ကွာဟုတ်ကဲ့ဟိုတမီးရနာမည်ကလေပေါင်ပုတ်မောင်ချူပါအန်ကေဟာဘယ်လိုဖြစ်လဲပေါင်ပုတ်ပေါင်ပုတ်ဆိုတာတမီးနာမည်မောင်ချူတာမောင်ချူတာလေတမီးရအဖနာမည်ဩတမီးရပါတော်တော်ချူမှာပေါ့နော်ဟိုချူသားမချူသားမမင်းနဲ့အိမ်မွားပြောက်ကြတော့ခွေးတွေဝိုင်းရတာပါပါလေးပဲချက်တာဟာဟုတ်ပါဘူးတညက်တင်နမားကုန်ချူတယ်ချူတယ်အခုတမီးရပါအန်ကေလို့ဆိုမှာအခုဘာနဲ့ဘာချင်းနဲ့ရှင်းပြန်ပါလဲလို့။အော်တမီးတီဆိုပေးမဲ့တချေလေးရလေ။ဟိုရွာဝင်ခရီးပင်ရန်လို့မြည်ပါတယ်အန်ကေ။ဟာအန်ကေဘုပညာတက်တန်း98နှစ်မှာ။အာ98နှစ်မှာ။ဒီကဘာမှအန်ကေမကြားဘူးကွာ။အော်။ဟိုဟိုရွာဝင်ခရီးပင်ရန်လေအန်ကေ။ဟာအဲ့တချင်းကွာ။အေးမြအေးမြ။အော်ဟုတ်တယ်။အေးမြတမီးရလေဒီရောက်တာလေအဲ့လိုတို့အန်ကေတို့လိုထိုင်နေကိုတွေ့ပြီးတော့ဘာတိပြောမိမှမသိဘူး။အေးမြအေးပြ။ဟုတ်ကဲ့အန်ကေမြင်ကျင်တာသူ့ရဲ့မူရင်းဆိုတော့လေအန်ကေသိကျင်တယ်ကွာ။အန်ကေသိကျင်တယ်။အေးမြဆိုတာတဲ့တချင်းရဲ့မူရင်းဆိုတော့ကလေဟိုလေဟိုအချွန်လေးပါတယ်လေ။အချွန်လေးနဲ့လေ။ဟာတမီးကွာအဲ့တော့အင်းချွန်ပါကွာ။အော်ဟုတ်တယ်။မင်းချွန်။တမီးကလေတကယ်ပါတော့ဒီရောက်တော့လေကြောက်ပြီးတော့ဘာတိပြောမိနေမှမသိဘူး။တမီးရဲ့ခေါင်းထဲမှာအောင်းအောင်းနဲ့အင်းနဲ့များမားနေတာဟုတ်တယ်အင်းနဲ့များတယ်ဟုတ်ပါပါခင်တမီးဟာဒီရောက်တော့လေကြောက်ပြီးတော့မေ့ကုန်တာဟုတ်ကဲ့ကဲအဲ့တော့တမီးရဲ့အတန်ကိုကြားကျင်တယ်ကွာဆိုးကွာဟုတ်ကဲ့ရွာဝင်တို့ရွာဝင်ရွာဝင်ခင်ဗျနာပြလေကတွေ့သတိရစံခွဲတို့တွေငွေငယ်တော့ငါခယူသိလွေကိုရှာဖွေခုလို့ရဲ့นัวลบตันซาเกบูเรตะลีเยมาลิงาสิงขอเปียเลยอะลิงโงงาละกอคือนาบาโลนาบาโลโกโกตะนาโกโกตะนาชินนามาคิวเตนโนนัวลบตันซีคาบังจาโอตะมิโซราไอ้คิวเตนนี่ผิดตาราล่ะตะมิอ่ะคิวเตนโนนัวลบตันซีตะคาบังจาโนบาโอเคตะมิอ่ะเลยจောက်ပြီးတော့လေဘာတွေစုံမိမှမသိဘူးไอ้ว่ะไอ้ว่ะจับไปเลยสมมุติไอ้ตัวตะมี้อ่ะโจ้ได้ยังขึ้นไหนมาล่ะกัวโอเคได้แม้ตะมี้อ่ะไม่โจ้บ้าๆบานี่หรอกโอเคจะไม่โจ้ได้หรอกกัวมึงไม่โจ้ได้หรอกเหมียวเลยอังเกยอังเกยไม่ติดหรอกตะคูเราเมียได้ดีกัวฮ่อตะมี้ทะชิ้นส่วนเนี่ยมาโกตันของโกจ้าฮ่อจ้าอ่ะบ่อังเกยได้ได้แล้วบาโลแช่มีทัดสูนเลยโอเคอังเกยตะมี้ไว้แล้วตะมี้จะขึ้นได้ปิ้วเลยแกเนี่ยมาบีเต็งเนี่ยยောက်เลยล่ะไม่ตีล่ะโหตะมี้โหตะมี้อะห่าเลยตะมี้โหโหอังเกยก้นบักเลนเนี่ยล่ะไปลูกไอ้กว่าตะมี้โหยัดสอเบี้ยเนี่ยได้แม้อูอสรล็อกกันอยู่เป็ดซี้ซ้อมมาอังเกยจอกไปไอ้ตะมี้โหอังเกยอ่ะอารอนาเนี่ยงูกว่าโอเคอังเกยบาโลไลค์ดิงูมาเลยกว่าอังเกยยุนได้ลูกกว่าโอเคအန်ကေတမီးငိုရမြင်ရလားရေမြင်ရလားကွာဒီမှာဟိုမြင်တမီးဟိုဝင်ဝင်ဟိုပါကေဘယ်နိုင်တမီးရဒီမှာဖောက်ပေါ်ပါလားကွာဟုတ်ကဲ့ကနေနေတမီးပြောက်သွားပြီဟုတ်တယ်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 ပြောက်တယ်ဒီမှာဖောက်ပေါ်ပါကွာပြောရရင်အာသီးတွေရောင်းလာပြီလားမသိပါဘူးအာသီးတွေရောင်းလာပေါ့ဗျာအာရပါတယ်ကိုဆေးုံကားတွေပဲကိုသွားတော့မယ်အန်ကေသွားတော့တော့တော့ဟာပါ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 တော့ဘာတော့ကြာနေပြီကွာကဲဟေးဒါနဲ့နောက်တစ်ယောက်တော့ကွာနောက်တစ်ယောက်လာခဲ့ပါမင်္ဂလာပါအန်ကေအေးမင်္ဂလာပါကွာဟောတားနာမည်လေးတစ်ချက်တော့ပြောပါဘူးကွာတားနာမည်လက်ပုတ်တာတုတ်ကြီးပါဟာလာပိတာတုတ်ကြီးလေးကွာအော်ကျွန်တော်ကလက်ပုတ်တာသားဆိုတော့လက်ပုတ်တာကတုတ်ကြီးလို့လူတိုင်းသိရဲ့အဲကြောင့်လက်ပုတ်တာတုတ်ကြီးပါခင်ဗျာဟာအေးဟုတ်ပါပြီကွာဟုတ်ပါပြီဟုတ်ပါပြီဟာနဲ့တားနာမိပါလေနာမည်ရောအော်ကျွန်တော်အမေနာမည်အဖေနာမည်ဦးမိုက်ကဲအမေနာမည်ကတော့ဒေါ်ဆန်းဆန်းဝင်းဟာအေးဟောဟောမိပါလေကဘာလို့လုပ်လဲကွာအဖေကကြော်ကြော်တယ်အမေကမဝင်ကရောင်းနေဟာနဲ့တားပြီဆို
当地小麦青的盐都说过在巧巴路一样哎盐都说巧巴路一样哎标宝好好哎好给哎干了哎哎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 大里昂里你不提的不贵啊全家的那边哦你家的不好耶对三里昂朋友的推拉家的啊耶没洗了不勒啊耶洗了有勒吹吹你们乱勒他们打架不行那你把兵家的哦这种这亲属为呢白傻了哦那他白傻了哦白傻了你让我老婆你让我老婆给老婆好好那没装一下那那个哦对对对那那骚的那个那咱们不用骗你好好要把他那骚过啊好的好的好的好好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 好爸爸两个走白小林你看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 这都是什么样的哎我说你不要人家他说你还咋咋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 要你拿了那些刀变大你拿了好的我把那图来出来的话我打四度一好好干四打好我推油好我弄了配好要五皮好啥的蛋好安哥我你四度一了嘛啥的蛋怎么修安哥安哥你那人了你的怕了人了好好你把他好把他在我们那里安给他我给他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 罗巴了好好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 罗罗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 罗对吧别天马他俩的是定义的他看到那路吧路吧别大家今天嘛大家那路这个是一个人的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 人奥面交加来，奥面交加来，路里真公路不一样了，真路路是哪里？新喇叭。慢点，慢点，别。大里里，克里里啊，你比如，
ဒါထိန်းသိမ်းသွားတဲ့သဘောဟုတ်ကဲ့နော်တော်လေကြည့်ကောင်းပါလေကြည့်ကောင်းပါလေနော်ဦးမိုးတိန်မမျိုးဆက်တဲ့လူရှင်တော်များကိုစောင်းရန်ရှောင်းရန်လေးတွေနဲ့အသိပညာပေးလေးပေါ့အားလုံးမင်္ဂလာပါကျွန်တော်ဒီပွဲအကျဉ်းနဲ့ဆုံးပါပဲပေါမုံနဲ့အော်ရင်းရဲ့အစဉ်ပြန်ခန်းနာပေါ့နော်စတင်ခန်းနာတွေနဲ့နောက်သူတို့ရဲ့ဖောက်လုံးပြက်တဲ့နေရာမှာအသေးယူအုပ်အခန်းနော်ခွန်တော်ကစပြီးတော့အသိန်းထီပေါ့အားလုံးကတော်တော်ကောင်းတယ်တော်တော်ကောင်းလို့အကြည့်တော့ orange နဲ့ပေါင်မုံကိုကျွန်တော်မှန်တမ်းပြောတာပါကျွန်တော်44မှတ်ပေးလိုက်တယ်ဘယ်ပွဲမှမပေးတဲ့အမှတ်အားလုံးတော်ပါတယ်ဆက်ပြီးတော့ကြိုးစားကြပါဒီတဲ့အောင်မြင်တဲ့ပုံကိုယ်တွေဖြစ်ပါစေလို့ဆန္ဒပြုပါတယ်ဗျာကဲဒီတကဥပ္ပဦးမှဝေဖန်အကြံပြုပေးပါဦးခင်ဗျာအားအရာဆုံးအတွဲပါဟုတ်ကဲ့အခြေအနေဆုံးပေါ့ဆောစောကကိုကြီးအေရာကျွန်တော်ဆရာပါပြောသလိုပဲမြန်မာပြည်ဦးသိန်းနဲ့တနင်္ဂနွေလုံးကလေးစားတဲ့လူကြီးပါသူ့ကိုကဲ့ရင်ချင်းရှုံချခြင်းမဟုတ်ပါခုံတင်တာပါကျွန်တော်တို့ကသူ့ကိုကျွန်တော်တို့ကလေးစားပါတယ်ဒါပြက်လုံးဆိုလူရှင်တော်ဆိုတော့မြင်လာလေးတွေပြက်ရတာပေါ့လေမောင်ပေါမောင်အော်တော်ပါလေနော်ကျေးဇူးပါရဲ့ဟာသာလူရှင်တော်ကိုဝဲမကြီးအကြံပြုပေးပါအောင်ခင်ဗျာဥဝဲမကြီးစတင်ပညာမှာအရန်တော်တဲ့အော်လေးကျွန်တော်တို့ပွဲစဉ်တိုင်းပွဲစဉ်တိုင်းမှာကြည့်ရတာအရန်ကိုအားသာတယ်ဗျတခုစိတ်ပူမိတာပေါမောင်နဲ့အော်လေးတံပိုးကြီးအရန်မြင့်လာတဲ့ဒီပွဲမှာနောင်ပွဲတွေဒီလောက်တံပိုးရပါမလားအဲ့ဒါတခုတော့စိုးရင်ပါလေအချိန်ရှိပါလေစူးစမ်းကြပါပြည့်တော့ထိတိမိမိရင်နေရအောင်ဘယ်လိုပြမလဲအဲ့ဒါကိုတွက်ထားပါမပေါ့ကြပါနဲ့ညီတို့တော့အားလုံးအောင်မြင်ကြပါသေးဗျာကျေးဇူးပါဟုတ်ပါရဲ့ကျေးဇူးတင်ပါတယ်ဗျာ